ကျွန်တော်အမြဲပြောသလိုပေါ့ခုနောက်ပိုင်းကသူကအသေးစီဖုံးတိုင်းဒုံးဆိုအသေးကင်ဆာဖြစ်တယ်သူပြောတဲ့ပုံစံသူကရက်တော့တောက်တယ်အသေးလည်းမချောက်ပိုင်းနဲ့အသေးကင်ဆာတန်းဖြစ်တယ်သူအဲ့တိုင်းပဲသွားတာလေအဲ့ကြောင့်ကျွန်တော် level 2ဆိုနားလို့အလကားပြောနေရမဟုတ်ဘူးကျွန်တော်ကိုယ်တိုင်ကကြောက်လို့ဖြစ်မှာမျိုးရိုးကိုမြင်နေတာလေကွာစေးကုနဲ့ဒီလောက်မှကွာငါလည်းကစ်တာပဲကင့်လက်မှာပဲအသေးစီဖုံးတာနဲ့ level 2နဲ့ဒုံးဆိုအသေးကင်ဆာဖြစ်သွားတယ်ကျွန်တော်လူနာဆိုရင်တရက်ကိုထက်တရနေတိုင်း3ချက်စားတယ်ဘာမှမလုပ်ဘူးအသေးစီဖုံးနဲ့ဒုံးအသေးကင်ဆာဖြစ်တယ်သူကဒုံးပုံမှန်အသေးရောင်အသေးစီဖုံးအသေး6အသေးကင်ဆာ no အသေးစီဖုံးနဲ့ဒုံးအသေးကင်ဆာအဆင့်2ဆင့်အောင်ကျော်သွားသေးတယ်ပုံမှန်ကအဲ့လိုလာမယ်မထင်နဲ့ဘယ်ရာမှလေသူကပြန်ကောင်းရင်သာသူကအသေးရောင်အသေး6တာနဲ့အသေးရောင်ပြီးမှအသေးစီဖုံးမှာအသေးပုံမှန်ပြန်ဖြစ်တာမလေးပြန်ကောင်းဖို့အချိန်ယူရတယ်ဆိုးဖို့ကြမြန်တယ်ဒါလောကရန်ပဲလောကရန်ကောင်းတာမရှိဘူးကောင်းတာနည်းတယ်ဆိုးတာများတယ်ကောင်းတယ်လဲဆိုးတယ်လဲဆိုရင်ဆိုးတာများနေတယ်အဲ့လိုမြည်ဖြစ်နေတဲ့ခါကျတော့ကိုကအဲ့ဒါကြီးကိုသိထားရင်သဘောတရားနားလည်ထားရင်ကိုက is safe ပါလောကကြီးမှာနေလို့ရတယ်ငါဒါကောင်းတာကြုံနေရတယ်ဘာမှ problem မဖြစ်ဘူးဘာမှဝင်မမြင့်နဲ့နောက်ဒါ orderly ပဲကျွန်တော်ဆိုပြောတာလေအဲ့တော့ဖြစ်ချင်တဲ့အိဗယ်ကမကောင်းတာတန်းဖြစ်တယ်နော်မကောင်းတာလို့အကျိုးတန်းပြီကောင်းတာလို့ချိန်ကြတယ်အဲ့လိုသာမှတ်ထားလိုက်တော့အဲ့လိုဆိုတော့သူကအရက်တောက်တယ်အသေးကဘာမှမဖြစ်ဘူးရုပ်တရက်ဆက်လိုက်မှချက်ကက်လုပ်လိုက်မှအသေးကင်ဆာဖြစ်တယ်ဆိုတာအာရုံနဲ့လည်းမတွေ့တယ်ဆိုတာအဲ့ဒါတွေကကျွန်တော်တို့ကနေစဉ်ကြုံတွေ့နေရတဲ့ဟာတွေပဲအဲ့ဒါမို့ကျွန်တော်တို့ဒါတွေရှင်းပြတာလေ line ပေါ်တက်ပြောပြတာသူလူတွေထင်တာအသေး6မိမှအသေးကင်ဆာ no အဲ့လိုအဆင့်နဲ့မသွားဘူးအသေးကိုဒုံးဆိုကြော်သွားတယ်အဲ့ကြောင့်မို့သူကပြန်ကောင်းရင်သာသူကမဲအချိန်ကြီးသေးတာသူကမဲ50နှစ်လောက်ကြာတယ်တခါလေပြန်မကောင်းဘူးအသေး6တာနဲ့အသေးရောင်တာလောက်နဲ့လဲနေတာသူကဒီ3နဲ့4နဲ့ပေါ့နော်အဲ့လိုအသေးရောင်အသေး6တယ်အသေးရောင်တယ်အသေး6တယ်အဲ့ဒါနဲ့လဲနေတာအသေးစီဖုံးနဲ့စိတ်ကိုမရဘူးအဲ့တော့အဲ့လိုပဲအသေးစီဖုံးတာကြောင့်ဒုံးဆိုအသေး6တာနဲ့အသေးကင်ဆာတန်းသွားရင်သွားတာဒါလေးကိုနားလဲတယ်ဆိုရင်ကျွန်တော်ပြောရချို့နှက်ပါတယ်အဲ့အသေးကိုအရာဆောင်အသေးစီဖုံးတာလဲပဲဖြတ်တဲ့လူနဲ့ရိုက်ပါမေးပါမဖြစ်တော့ကိုမှမေးပိုင်မရှိရလေဆရာအသေးစီဖုံးဟုတ်ပြီအသေးစီဖုံးလို့ဆရာအဆက်ဘလောက်လဲအရာဆောင်ဆရာကိုမေးလိုက်သူကတော့သူဖြည့်ချင်းမဖြည့်ချင်းနောက်ထပ်ရိုက်ပေါ့နောက်တော့ရသွားရိုက်ပေါ့ဒါပဲရှိတာပဲကို့အသေးကိုချိန်နေသိရမှာအရာဆောင်လောက်နဲ့ဖြတ်ပေါ့ဒါကျွန်တော်တာမန်လူပြောတာဒီတက်သိချင်တယ် fiber scan ဖြတ် fiber scan ဆိုပို့ဖြတ်လိုက်ပို့သိတာတယ်လीနော်အဲ့တော့ပြောချင်တာအသေးစီဖုံးတာမပို့ဘူးပါနော်အသေးစီဖုံးတာနေအသေးမရောင်အသေးမချောက်ပဲနဲ့အသေးကင်ဆာတန်းဖြစ်တယ်ဒါလေးသိထားရပြီအသေးစီဖုံးအသေးရောင်အသေးချောက်အသေးကင်ဆာလို့ပုံမှန်တိုင်းသွားချင်မှသွားမှာအသေးစီဖုံးနဲ့ဒုံးအဆင့်2ကနေအဆင့်3အဆင့်5တိရောက်တော့အဲ့တော့အသေးစီဖုံးတာနေအသေးရောင်အသေးချောက်ကိုကြော်ပြီးတော့2ဆင့်ကြော်ပြီးတော့ဒုံးအသေးကင်ဆာဖြစ်သွားတတ်တယ်အဲ့တော့ပြောမနေနဲ့ဒါမျိုးကဖြစ်တတ်တယ်ဒါတွေကထူးဆန်းတာမဟုတ်ဘူးဒါတွေကဖြစ်နေတာကြုံနေတာအဲ့တော့အရင်လည်းမတော်ဆက်လေးလည်းမတော်ထမင်းစီစံအကျော်နဲ့လက်ဖက်နဲ့နေတိုင်းတစ်ဖက်တစ်မိနစ်နေတိုင်းစားနေဖြစ်တာပါအဲ့တော့